TV ရှင်းမှာထိုင်ပြမလို့ပဲမြစီမာ TV ရဲ့အစီအစဉ်တွေကိုကုန်ရှိရုံနဲ့မြစီမာ application ကနေတိုက်ရိုက်ကြည့်ရှုလို့ရနိုင်ပါပြီ။ထုတ်လွှင့်ပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါတယ်။ Audio Sync နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့မြစီမာ application ကိုအမြန်ဆုံးရယူလိုက်ပါ။မြန်မာနိုင်ငံရဲ့ပြည်တွင်းကတမကပြည်ပကဧည့်သည်တွေပါလာရောက်ဆူတောင်းကိုယ်ွယ်ကြတဲ့ဘုဒ္ဓထောင်စိုက်တေးအစံအုပ်ဇေဒီတော်ကဘုဒ္ဓထောင်ဖိုးဖိုးကြီးအကြောင်းကိုတော့သတင်းထောက်ဣအိန္ဒြာထွတ်ကရိုက်ကူးတင်ဆက်ထားပါတယ်။ရန်ကုန်တိုင်းဒေသကြီးဘုဒ္ဓထောင်မြို့နယ်ဘုဒ္ဓထောင်စိုက်တေးအစံအုပ်ဇေဒီတော်မှာတည်ရှိရဲ့ဖိုးဖိုးကြီးဟာလာရောက်လက်ပတ်ဆူတောင်းသူတွေနဲ့စီကားလျက်ရှိပါတယ်။ဘုဒ္ဓထောင်ဖိုးဖိုးကြီးလိုအလွယ်မခေါ်ကြပြီးအနီမန်မှာယောဟန်နီဖိုးဖိုးကြီးဖြစ်ပါတယ်။ပြည်ရင်းကသာမကပြည်ပဧည့်သည်တွေပါလာရောက်စုတောင်းကိုးကွယ်ကြကြောင်းကိုဘုဒ္ဓထောင်စိုက်တေးရဲ့ဆန္ဒဦးစီတီတော်ကောဘကအဖွဲ့ဝင်ဦးတန်းလွင်ကပြောပါတယ်။နိုင်ငံသားကတော့သူ့ญาติချင်းပေါ့နော်ญาติချင်းနဲ့မူတည်ပြီးတော့ဒါအမှန်တော့မရှိဘူးနော်။တချို့လာရေဆိုတော့ဒီတောင်းနဲ့ချီပြီးတော့ဒါများတာပေါ့နော်။ဒီနိုင်ငံသားတွေအဝင်ထွက်တဲ့ရှိတယ်။အထူးသဖြင့်တော့ယူရီးယားနိုင်ငံသားတွေမြတ်ပါတယ်။ယူရီးယားနိုင်ငံသားတွေများတယ်။နောက်ပိုင်းကျတော့လည်းလာကြပါတယ်ဒီတီလီလင်္ကာတို့လည်းလာကြတယ်နောက်တစ်ခုကဒီဂျပန်တို့လည်းလာကြတယ်နောက်တစ်ခုကတရုတ်လူမျိုးတွေလည်းလာကြတာပေါ့နော်တော်တော်များများလာကြတာအဓိကတော့ထိုင်းလူမျိုးတွေထိုင်းလူမျိုးတွေကကိုယ်တည်းဟိုဒီကိုယ်ဝယ်ယုံကြည်မှုပါသူတို့ရှိမှလည်းဒီသူတို့ရဲ့ဒီသူတို့ရှိမှရှိတဲ့ဒီမြို့တိုင်းရွာတိုင်းမှာပေါ့နော်သူတို့ရဲ့လူစွမ်းကောင်းတွေပေါ့နော်ဒါတွေကသူတို့နတ်တွေအနေနဲ့သူတို့ရှိတဲ့ခါကျတော့သူတို့မြို့တွေရွာတွေမှာသူတို့ရဲ့နတ်ရုပ်တွေတော်တော်များများရှိဒီဘိုးတော်ယောနီဘိုးဘူးကြီးကိုကြတာသူတို့ကသူတို့ရဲ့နိုင်ငံရေးသူတို့ရဲ့ခုနပြောလို့ပေါ့နော်သူတို့ရဲ့နိုင်ငံရေးအဓိဋ္ဌာန်သူတို့ရဲ့ဒီခုနပြောရာထူးတူမြင့်ဖို့တော့เนาะသူတို့ရဲ့စီးပွားရေးတွေအဆင်ပြေဖို့တဲ့လာရောက်အဓိဋ္ဌာန်ရင်းတဲ့သူအထူးကတော့အောင်မြင်သွားတာများတယ်ပေါ့နော်အဲ့တော့ကိုလာရောက်ပြီးတော့တခါထက်ဆင့်သူတို့လူမျိုးတွေသူတို့လက်ဆင့်ကမ်းပြီးတော့ပေါ့နော်လာရောက်ပြီးတော့အဓိဋ္ဌာန်ပြုတာတို့အဓိဋ္ဌာန်ပူကိုးကွယ်ပူဇော်တာတွေဒါတွေအများကြီးဒါလာကြတာအဲ့တော့ထိုင်းလူမျိုးတွေကအများဆုံးဖြစ်ဘုရားတော်ကြိုက်တဲ့ဆန္ဒဦးစီတီတော်မှာဖျားဖန်တာဝင်နှစ်မျိုးရှိကြောင်းသိရပါတယ်ဖိုးဖိုးကြီးအားလာရောက်လူတန်းတဲ့အလှူငွေများကိုစီမံခန့်ခွဲမှုအနေနဲ့ထားကြောင်းဖိုးဖိုးကြီးနဲ့အမတော်မြန်နန်းရွယ်အားလာရောက်လူတန်းတဲ့အလှူငွေပုံများကြောင်းဦးတန်းလွင်ကပြောပါရယ်စီးပွားရေးလူမှုရေးအစင်မပြေလည်ရင်လာရောက်စုတောင်းကစုတောင်းပြေပါကပွဲပေးကြောင်းယုံကြည်မှုနဲ့ပူဇော်ပါဒကအောင်မြင်မှုရရှိကြောင်းလာရောက်စုတောင်းသူဒေါ်ကျူကျူကပြောပါရယ်ကျမတို့ကဇာတာပါနှစ်ပေါင်း30လောက်ရှိပါတယ်ကျမတို့ကစီးပွားရေးလူမှုရေးအခက်အခဲဖြစ်လာရင်ပေါ့လာပြီးတော့ပေါ့နော်ပူဇော်တယ်ပတ်သားတယ်ကိုတဲ့အောင်မြင်ရတယ်ဆိုရင်လာပြီးပွဲတွေပါရထိုးပါတယ်ဆိုရင်ဒါကပြဖို့ကိုယုံကြည်အောင်ကိုကိုွယ်ခဲ့တဲ့ကကြတော့ကိုတဲ့အောင်မြင်မှုတွေအများကြီးရခဲ့ပါတယ်။အမားတို့ကတော့ယုံကြည်မှုနဲ့ပူဇော်တာပေါ့နော်အရင်ဆုံးပူဇော်ပတ်သားပြီးမှပဲလုပ်ငန်းတွေပါလုပ်တာရှိတာပေါ့နော်အဲ့ဒါကိုအောင်မြင်တယ်လို့ပဲအမားတို့ယူဆခဲ့တယ်လေ။အဲအမားတို့ကပေါ့စီးပွားရေးလုပ်ငန်းတစ်ခုလာပြီးတော့ဥပမာပေါ့နော်စီးပွားရေးလုပ်ငန်းတစ်ခုလာပြီးကိုတယ်ဆိုရင်အမားတို့အဆင်ပြေသွားပြီဆိုရင်ဘဘိုးကြီးကိုဆူတောင်းတယ်လာရောက်ပြီးတော့ကျမတို့ပွဲများထပ်ပေးပါမယ်။ဒါနောက်ထပ်ဒီချိန်မှာစီးပွားတိုးတက်အောင်ဆူတောင်းပေးပါဆိုရင်အမားတို့ကလည်းပဲဆူတောင်းခဲ့ပါပြည်ပဧည့်သည်တွေမှာထိုင်းနိုင်ငံမှာလာရောက်လည်ပတ်သူများကြောင်းသိရပါဗျ။ထိုင်းဘာသာစကားဖြင့်ဆူတောင်းလို့လည်းရင်ထိုင်းဘာသာစကားနဲ့ဆူတောင်းပေးရပြီ။မြန်မာဘာသာစကားဖြင့်ဆူတောင်းလို့လည်းရင်မြန်မာဘာသာစကားနဲ့ဆူတောင်းပေးရကြောင်းဘုဒ္ဓထောင်စိုက်တေးရဲ့ဆန္ဒဦးစီတော်ရင်နေဗန်စောဖြစ်သည့်ဦးမြင့်စိုးကပြောပါဗျ။တို့ကဘာလဲဒီမှာတောင်းရတာနေဗန်စော။အယောက်တောင်းရတာ။တောင်းရတာဘုရားကြီးကဝဲလုံးပဲလို့အလားပဲလို့သူကထိုင်းလိုပဲရပတ်ကိုဆူတောင်းနေတယ်ထိုင်းလိုဖြစ်တယ်။မာလိုပဲဆူတောင်းနေတယ်ဘုရားတော်ဘုဘိုးကြီးထံလာရောက်ဆုတောင်းသူများဟာပိရက်တွေမှာဆိုရင်လူပေါင်းထောင်နဲ့ချီရှိပြီးကျန်ရက်တွေမှာရာနဲ့ချီရှိကြောင်းသိရပါတယ်ဘုရားတော်ဘိုးကြီးထံလာရောက်လှူဒန်းငွေမှာတစ်လကို3,900နီးပါးလောက်ရှိကြောင်းဘုရားတော်ဖရာရုံးဖွဲ့မှုကိုကျော်နိုင်ထွန်းကပြောပါတယ်။တနည်းလည်းရင်ရိုးရိုးငပြောပွဲ200၊အုပ်ပွဲစု50ရောင်းရကြောင်းသိရပါတယ်။ဘုရားတော်ဘိုးကြီးထံပွဲပေးသူတွေမှာထိုင်းလူမျိုးအများဆုံးဖြစ်တာကြောင့်ဈေးနှုန်းများကိုထိုင်းဘာသာဖြင့်သာကြေညာပေးထားကြောင်းဘုရားတော်ဖရာမှာရှိတဲ့ကတိပံ၊အုံငပြောကတော့ပွဲဆိုင်မှာကိုသားချူကပြောပါတယ်။ဖျားဆန်တော်ကိုထိန်းသိမ်းဆောင်ရှောက်ရသည့်ယောဟန်နီဘုဒ္ဓထောင်ဖိုးဖိုးကြီးမှာလာရောက်ဆူတောင်းသူများလစဉ်လာတိုင်းမပြတ်စီကားလျက်ရှိပါသည်